အင်ဒိုနီးရှားနိုင်ငံဟာအီတလီစစ်တပ်ကအသုံးပြုနေတဲ့လေယာဉ်တင်သင်္ဘောတစ်စင်းကိုအမေရိကန်ဒေါ်လာတန်450ပေးပြီးဝယ်ယူဖို့သဘောတူလိုက်ပြီးမို့အာဆီယံမှာဒုတိယမြောက်လေယာဉ်တင်သင်္ဘောပိုင်ဆိုင်သူဖြစ်လာတော့မှာပါ။ Chesapeake Garibaldi လို့အမည်ရတဲ့ဒီလေယာဉ်တင်သင်္ဘောဟာတာတိုပြေးလေယာဉ်တွေရဟတ်ယာဉ်တွေအသုံးပြုနိုင်ပြီးတော့ရေတပ်စစ်စင်ရေးလေကြောင်းထောက်ပံ့ရေးနဲ့ကယ်ဆယ်ရေးတွေမှာအသုံးပြုနိုင်ပါတယ်။အင်ဒိုနီးရှားနိုင်ငံအနေနဲ့ဒီလေယာဉ်တင်သင်္ဘောကိုဝယ်ယူရခြင်းအကြောင်းရင်းကရေတပ်စွမ်းအားကိုအဆင့်မြင့်ဖို့ရဟတ်ယာဉ်တဲ့သင်္ဘောအဖြစ်အသုံးပြုဖို့နဲ့စစ်စင်ရေးတွေမှာပါဝင်ပေးနိုင်ဖို့ရည်ရွယ်တာလို့သိရပါတယ်။အမေရိကန်ဒေါ်လာတန်450နဲ့ဝယ်ယူဖို့ခွင့်ပြုလိုက်ပြီးမို့အင်ဒိုနီးရှားဟာအာဆီယံမှာထိုင်းနိုင်ငံပြီးရင်ဒုတိယမြောက်လေယာဉ်တင်သင်္ဘောတစ်စင်းပိုင်ဆိုင်တဲ့နိုင်ငံဖြစ်လာတော့မှာပါ။ Chesapeake Garibaldi လေယာဉ်တင်သင်္ဘောကို1985ခုနှစ်ကတည်းကအီတလီရေတပ်ကအသုံးပြုခဲ့ပြီးနေတိုးစစ်စင်ရေးတွေမှာပါဝင်ခဲ့ဖူးသလိုအီတလီရဲ့ပထမဦးဆုံးပိုင်ဆိုင်တဲ့လေယာဉ်တင်သင်္ဘောလည်းဖြစ်ပါတယ်။